ဒီနေ့ပါအားရမေသတင်းမဂ္ဂဇင်းအစီအစဉ်မှာတပတ်အတွင်းထူးခြားတဲ့သတင်းတွေနဲ့အတူဒီကရဲ့မြန်မာနှစ်ဆန်တင်းတွေကသမ္မတဦးဝင်းမြင့်အမိန့်နဲ့အကျဉ်းသားရှစ်ထောင်ကျော်ကိုလွှတ်ပေးလိုက်တဲ့အကြောင်းရိုက်တာသတင်းတောင်တစ်ဦးကိုထောင်ချောက်ဆင်ဖန်ဆင်းခဲ့တာလို့တရားလိုပြသက်သေရဲရာရှိကပြောလိုက်တဲ့အကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံရောက်ရိုဟင်ဂျာဒုက္ခသည်တွေနဲ့တွေ့ဆ
Ming Lavashin, Natal Sashikuni, April Last, October at Dre, Lunate Asha, the RFA, Yumi Danjasi Sengo, American Pidansu, Washington DC Muro, and Tolin Nibabi, Jamaga, Kiki Ibashin. Okay, it's not a job at Makra. A cooper from Mazo and Tabad and Tuja and Mazarin and Osabi Dim Dabu Makra. သမ္မတဦးမင်းရဲ့အမေအရနိုင်ငံရေးအကျဉ်းသား36ဦးအပါအဝင်အကျဉ်းသား8000ကျော်ကိုအေဘီလာ19ရက်နေ့ကကြာရောက်တဲ့မြန်မာနှစ်ဆန်းတည်းရက်နေ့မှာလွှတ်ပေးလိုက်ပါတယ်။ပြည်သူလူထုနှလုံးစိတ်ဝမ်းအေးချမ်းစီဖို့နဲ့လူသားချင်းစာနာထောက်ထားမှုကိုအလင်းနဲ့ထားတဲ့အနေနဲ့နိုင်ငံသားငါးဆက်တူဦးအပါအဝင်အကျဉ်းသား6000ကလေးဆက်တူအယောက်ကိုကျင့်သုံးဦးတွေပုံမှန်၄ရက်တည်းပုံမှန်ွယ်တည်းအရစီကံတတ်မှ
ပေးလိုက်တဲ့သူတွေထဲမှာအသက်အရွယ်ကြီးသူတွေ၊ကျန်းမာရေးမကောင်းသူတွေ၊တမတော်အဲဥတွေနဲ့ပြစ်ဒဏ်ကျနေသူတွေ၊မူရစ်ပုံမှားတွေနဲ့ပြစ်ဒဏ်ကျနေသူတွေပါဝင်ပါတယ်။တစ်ဆက်တည်းမှာပဲအစိုးရရဲ့ပြုပြင်ပြောင်းလဲရေးမှာအံဝင်ခွင့်ကြမရှိသူတွေကိုလူစားလဲသိရင်လဲသွားမယ်လို့သမရဦးဝင်းမြင့်ကနှစ်သက်ကူနှုတ်ခွန်းဆက်စကားမှာထည့်သွင်းပြောကြားလိုက်ပါတယ်။အစိုးရဝန်ထမ်းတွေလာစားတိုးဖို့ဝန်ထမ်းအင်အားတွေတိစောက်ပေးဖို့လယ်သမားတွေလယ်ယာမြေပိုင်ဆိုင်ခွင့်ရဖို့တရားစီရင်ရေးတက်မှတ်ဖို့လူအခွင့်အရေးချိုးဖောက်မှုတွေကိုကာကွယ်ပေးဖို့စတာတွေကိုလည်းဦးဝင်းမြင့်ကထည့်သွင်းပြောကြားသွားပါတယ်ခင်ဗျာ။လက်နက်ကင်ပြည်ပခါတွေအတွင်းလိမ်ပိုင်းအကြမ်းဖက်မှုတွေကျူးလွန်ခဲ့တယ်လို့တန်တရားရှိစရာအဖွဲ့အစည်းတွေအဖြစ်ကုလသမဂ္ဂကတတ်မှတ်မဲ့နံမပြည့်စီရင်မှာမြမတက်မတော်ကိုထည့်သွင်းဖော်ပြလိုက်ပါတယ်။ပြိပခနဲ့ဆက်နွယ်တဲ့လိမ်ပိုင်းအကြမ်းဖက်မှုတွေနဲ့ပတ်သက်လို့ဧပြီလ16ရက်နေ့ကကျင်းပတဲ့လုံခြုံရေးကောင်စီစည်းဝေးမှာတင်သွင်းတဲ့ကုလသမဂ္ဂတွင်းရေးမှုချုပ်ရဲ့အစီရင်ခံစာမှာအခုလိုဖော်ပြထားတာပါ။2016ခုအောက်တိုဘာလနဲ့2019ဩဂုတ်လကရခိုင်ပြည်နယ်မြောက်ပိုင်းမှာနယ်မြေရှင်းလင်းစဉ်အတွင်းမြန်မာတပ်မတော်နဲ့ဒေသခံပြည်သူစစ်တွေကရိုဟင်ဂျာအမျိုးသမီးတွေကိုအာဓမ္မပြုချင်းလိမ်ပိုင်းအကြမ်းဖက်တဲ့တရင်တွေခိုင်ခိုင်လုံလုံရရှိထားတယ်လို့အစိုးရကစာမှာဖော်ပြထားပါတယ်။အလားတူပဲကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာလည်းလက်နက်ကိုင်အဖွဲ့တွေကအာဓမ္မပြုချင်းတွေရှိခဲ့တယ်လို့ဖော်ပြထားပါတယ်။အခုလိုမြန်မာတပ်မတော်ကိုနမပြည့်စည်ရင်ထဲသွင်းထားတာနဲ့ပတ်သက်ပြီးတမရယုံညကြားရေးမှုချုပ်ဦးစော်ထေးကဒီအစိုးရကစာဟာဆွဆွဲပြောကြားချက်တွေပေါ်မှာအခြေခံထားတာဖြစ်ပြီးဒီကိစ္စတွေအမှန်တကယ်ဖြစ်ခဲ့တယ်ဆိုရင်အချက်အလက်အထောက်အထားခိုင်ခိုင်လုံလုံနဲ့တက်တည်ပြဖို့လိုတယ်လို့ RFA ကိုပြောပါတယ်ရှင်။မောင်နှောမြို့နယ်အင်းတင်ကျေးရွာလူသတ်မှုကြောင့်ထောင်ဒဏ်အပြစ်ပေးခံရတဲ့တပ်မတော်သားတွေကိုဥပမာပေးပြီးတပ်မတော်သားတွေအနေနဲ့တာဝန်ထမ်းဆောင်ရမှာတရားဥပဒေကိုလေးစားလိုက်နာဖို့လိုတယ်လို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ကပြောလိုက်ပါတယ်။ April 17ရက်နေ့ကပြင်ဥလွန်တက်နယ်အုပ်ချုပ်မှုကြောင့်ကဥပဒေအရာရှိဒီပလိုမာသင်တန်းကအရာရှိတွေနဲ့တွေ့ဆုံရမှာအခုလိုပြောကြလိုက်တာလို့ကာကွယ်ဦးစီးချုပ်ရဟုံးရဲ့စာလူမွေးစာမျက်နှာမှာသတင်းထုတ်ပြန်ထားပါတယ်ဥပဒေအထက်မှာပဲသူမနေလို့မရတဲ့အကြောင်းဥပဒေချိုးဖောက်ရင်ဥပဒေအရအေးအေးယူခံရမှာဖြစ်ကြောင်းရခိုင်ပြည်နယ်ဘူးတိတော်မောင်တော်ဒေသအင်းတင်ကျေးရွာမှာဖြစ်ပွားခဲ့တဲ့ပြဿနာတွေကိုဂျနီဘာကွန်ဗင်းရှင်းနဲ့အညီတပ်မတော်ကဆောင်ရွက်ခဲ့ပြီးလိုက်နာမှုအားနည်းတဲ့အရာရှိစစ်တီတွေကိုဥပဒေနဲ့အညီအေးအေးယူခဲ့ကြောင်းဗိုလ်ချုပ်မှုကြီးမေးအောင်လိုင်ကပြောကြားခဲ့ပါတယ်အင်းတင်လူသတ်မှုနဲ့ပတ်သက်လို့ကာကွယ်ဦးစီးချုပ်ကလူသိထင်ရှားပြောကြားတာဟာအခုတချိန်ဟာပထမဆုံးအချိန်ဖြစ်ပါတယ်အင်းဒင်ကျေးရွာမှာရိုဟင်ဂျာမွတ်စလင်10ဦးကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့မှုအတွေ့အရာရှိပါဝင်တပ်မတော်သား9ဦးကိုအလုကျန်းတဲ့ထောင်ဒဏ်10နှစ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်မြန်မာနိုင်ငံနယ်ဆက်အနီးဘင်္ဂလားဒေ့ရှ်ဘက်ခြမ်းမှာအာဆာလို့ခေါ်တဲ့ရိုဟင်ဂျာတပုံတပ်ဖွဲ့ဝင်အတော်များများကိုဖမ်းဆီးလိုက်တယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကပြောလိုက်ပါတယ်အဲ့ဒီအထက်မှာမြန်မာလုံခြုံရေးတပ်တွေကိုပြစ်ခတ်နေတဲ့လူတွေလည်းပါတယ်လို့အမည်မဖော်လိုတဲ့ဘင်္ဂလားဒေ့ရှ်အစိုးရအရာရှိတဦးကဘီနာနျူးစ်သတင်းဌာနကိုပြောပါတယ်ကောက်ဆက်ပဇာခရိုင်မှာခိုလုံနေတဲ့ရိုဟင်ဂျာဒုက္ခသည်တွေထဲမှာအာဆာတပုံတွေစိတ်ဝင်ထိုးဖောက်နေတာရှိမရှိခြေရခံဖို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကစူးစမ်းနေတယ်လို့ဆိုပါတယ်။ဖမ်းဆီးမိထားတဲ့ရိုဟင်ဂျာတပုံရေးအတွက်တိတိကျကျပြောဖို့ကိုတော့ငြင်းဆန်ပါတယ်။ကောက်ဆက်ပဇာဒုက္ခသည်စခန်းကရိုဟင်ဂျာအကြီးအကဲတယောက်ကတော့ပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းအာဆာအဖွဲ့ဝင်လို့မတင်ကြတဲ့သူ15ယောက်ကိုဖမ်းဆီးပြီးဘင်္ဂလားဒေ့ရှ်ရဲတပ်ဖွဲ့ကိုလွှတ်အပ်ခဲ့တယ်လို့ပြောပါတယ်။
Kula Koyaniale, Kutupalong, Doka de Sakama, Saturnet, Deza, Telene, Gizanui, Tesanglare, Asa, Puentiago, Jega, Pansi Migere, Lutia Varishin. Nangana season moved the gun, Kabia, NBC, Kainsang Tadu, Alo, the Nangan Long, Lulala, Dola Goyani, Vilu, Lumu, and Dan Kazayin, Yanania Chatai, when ye Tauda Wimia, Yole Pare. Yango Mua, Muda, Yale, Demia, Yene, Ninja, Bohutana, NRBC, Yoma. အေဗီလာစကွေးနေရဲ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဒေါက်တာဝင်းမြတ်အေးကသတင်းမီဒီယာမားရဲ့မိကုံကိုဖြေကြရမှာအခုလိုပြောလိုက်တာဖြစ်ပါတယ်။ NBC ကပြကန်ဆောင်ထားသူတွေပေါ်ကန့်သက်ချက်တွေကိုလျှော့ချပြီးလွတ်လွတ်လပ်လပ်သွားလာခွင့်ရဖို့အတွက်ပြည်ထောင်ဝင်းမြတ်အေးကပြောပါတယ်။ဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းနေမှာရှိနေတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုပြန်ပြီးလက်ခံရမှာလူဦးရေက
ှိပြီးဘင်္ဂလားဒေ့ရှ်အစိုးရထံကိုအမည်စင်းနဲ့ပြန်လည်ပေးပို့ထားပါတယ်ဒုက္ခသည်တွေပြန်လက်ခံဖို့အတွက်ပြီးခဲ့တဲ့ဇန်နဝါရီလကတည်းကပြင်ဆင်ခဲ့ပေမဲ့ဒီနေ့အထိတစ်ဖက်နိုင်ငံဒုက္ခသည်စခန်းတွေကနေပြန်ဝင်လာသူမရှိသေးပါဘူးခင်ဗျာအစိုးရလျှို့ဝှက်ချက်အဥပဒေနဲ့တရားစွဲခံနေရတဲ့ Riders တရင်တောက်နှစ်ဦးကိုထောင်ချောက်ဆင်ပြီးဖမ်းဆီးခဲ့တာလို့အမှုမှာတက်တဲ့ထွက်ဆိုတဲ့ရဲရာရှိတဦးကတရင်တောက်တွေကိုတီးပြုပြောဆိုလိုက်ပါတယ်ဧပြီလ20ရက်နေ့ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာတရားလိုပြတက်တဲ့တဦးဖြစ်တဲ့ဒူရဲမှုမိုးရံနိုင်ကိုစစ်ဆေးရမှာတရင်တောက်ကိုပါလုံးနဲ့ကိုကျော်စိုးဦးတို့ကိုလုံခြုံရေးစာရွက်စာတမ်းတွေပေးပြီးဖမ်းဆီးဖို့ရဲမှုချုပ်တင်ကိုကိုကအမိန့်ပေးခဲ့တာလို့တရားခွင်မှာထွက်ဆိုခဲ့တာပါရဲမှုချုပ်တင်ကိုကိုရဲ့လူရက်တွေဟာနိုင်ငံတကာမှာမြန်မာရဲတပ်ဖွဲ့ဂုံတိုက်ခါကိုကြာဆင်းအောင်လုပ်တယ်လို့ဖြစ်နေတယ်လို့လည်းထွက်ဆိုခဲ့ပါတယ်။ဘာကြောင့်အခုလိုထွက်ဆိုခဲ့တာလဲလို့သတင်းတောက်တွေကမေးမြန်းရမှာတော့ဒူရဲမှုမိုးရံနိုင်ကရဲတပ်ဖွဲ့ဝင်တွေမှလည်းဘယ်အဆင့်တန်းမဆိုသူ့ဂုံတိုက်ခါနဲ့သူရှိပါတယ်လို့ပြောပါတယ်။သတင်းတောက်နှစ်ဦးရဲ့အမှုမှာပါဝင်ပတ်သက်သူရဲဝင်တန်း6ဦးကိုဖမ်းဆီးခဲ့ပြီးတဲ့နောက်4ဦးကိုလွှတ်ပေးလိုက်ပြီးသူရဲမှုမိုးရံနိုင်တဲ့ရဲတပ်ချက်ခင်မောင်လင်းတို့ကိုရဲအဥပဒေနဲ့အရေးယူမယ်လို့ပြည်ထရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။သူရဲမှုမိုးရံနိုင်ဟာမောင်နှောခရိုင်အင်းဒင်နယ်မြေကင်းစခန်းမှာတာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်ပါတယ်ရှင်။ပြည်သူ့ဘာသာငွေအလွဲသုံးစားလုပ်ခဲ့တဲ့ညွန်ကြိုင်းမှုချုပ်တူကိုအာရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကအမှုဖွင့်အရေးယူလိုက်ပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနလက်အောက်ကစီမံကိန်းတွေနဲ့ပတ်သက်ပြီးအစာအုပ်တွေအည်သေးမပြည့်တာပြည်သူဘန္နာကိုကျိုးသုံးဆွဲနေတာတွေကိုဖော်ထုတ်စစ်ဆေးပေးဖို့တိုင်ကြားလာတဲ့အတွက်ကော်မရှင်ကစုံစမ်းစစ်ဆေးပြီးနောက်အစာတောင်းတဲ့ဆေးဝါးကုတ်ကေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွတ်ကိုအားဖြင့်လိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56အရအရေးယူလိုက်တာလို့ကော်မရှင်ကသတင်းထုတ်ပြန်ပါတယ်ဒေါက်တာတန်းထွတ်ဟာပြီးခဲ့တဲ့2019ခုနှစ်အတွင်းဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်းတွေအသုံးဆောင်ပစ္စည်းတွေအပြင်တစ်ထပ်တိုက်နေရင်တစ်လုံးကားကိုတောင်ပါနှစ်ထပ်နေရင်တစ်လုံးခိတ်တဲတစ်လုံးရေကူးကန်တစ်ခုနဲ့ရေပန်းတစ်ခုအတွက်တန်ဖိုးငွေကျပ်3,500ကျော်ကိုတင်တာအောင်တဲ့ဆောက်လုပ်ရေးကုမ္ပဏီထံကနေတောင်းခံရယူခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။တချံကာလအတွင်းဒေါင်းတို့မျိုးဆက်တန်ချက်သင်းရဲ့ဖျော်ဖြေတင်ဆက်မှုတွေကိုပိတ်ပင်တားမြစ်ခံခဲ့ရတယ်လို့သိရပါတယ်။တချံအတက်နေ့မနေ့ပိုင်းကလှိုင်မြို့နယ်မှာမြေဝိုင်းဖျော်ဖြေပွဲလုပ်နေချိန်မှာစင်စာတင်မထားလို့ဆိုပြီးမြို့နယ်အုပ်ချုပ်ရေးမှူးကတားမြစ်ခဲ့တယ်လို့တန်ချက်ဖွဲ့ဝင်တွေကပြောပါတယ်။အလားတူပဲမြို့နယ်အတော်များများကမင်းတပ်တွေကလည်းတောင်းတို့မျိုးဆက်တန်ချက်အဖွဲ့ကိုဆက်ပြီးဖျော်ဖြေခွင့်မပြုတော့ဘူးဆိုပြီးအကြောင်းကြားခဲ့တယ်လို့သိရပါတယ်။တောင်းတို့မျိုးဆက်တန်ချက်အဖွဲ့ဟာအစိုးရရဲ့ငင်းချင်ရေးဆောင်ရွက်နေမှုတွေ2008ဖွဲ့စည်းပုံခြေခံဥပဒေနဲ့ပတ်သက်တာတွေနိုင်ငံရေးမှာတက်မတော်ကပါဝင်နေတာတွေပေါ်ဝေဖန်ထောက်ပြတာတွေကိုတန်ချက်မှာထည့်သွင်းထားတာပါ။ဒါအပြင်ပြည်သူအသံအိုးဝေတန်တန်ချက်အဖွဲ့ကိုလည်းတန်ချက်စာသားတွေစင်စာတင်မထားလို့ဆိုပြီးလိုက်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးကစင်ပေါ်တက်ပြီးဖျော်ဖြေခွင့်ပိတ်ပင်ခဲ့တယ်လို့သိရပါတယ်ရှင်လွတ်လပ်တဲ့အာရှသံ RFA ရဲ့ပတ်စဉ်သတင်းမဂ္ဂဇင်းစီစဉ်ကိုထုတ်လွှင့်နေတာပါရှင်အခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးသွားမှာပါသမရဦးဝင်းမြင့်ရဲ့လူငိမ့်တက်တာခွင့်အရလွတ်မြောက်လာတဲ့အကျဉ်းသား8000ကျော်ထဲမှာနိုင်ငံရေးကျင်းသား36ဦးနဲ့တက်ကြီးရွယ်အိုတွေမူရစ်စေဝါအမှုတွေတက်မတော်နဲ့ရတဖွဲ့ရနေပြည်တံကြခံထားသူတွေပါဝင်ပါတယ်။အင်းစိန်ထောင်၊လာရှိုးထောင်၊စစ်တွေထောင်၊မန္တလေးဥပိုထောင်တွေကနေလူမြောက်လာသူတွေရဲ့ပြောစကားတွေကို RFA တင်းတောက်ကိုအောင်တင်ခါကစူးစီးတင်ပြထားပါတယ်ရှင်။နိုင်ငံတော်သမ္မတဦးဝင်းမြင့်ကမြန်မာနှစ်ဆန်းတရက်နေမှာတိုင်းနယ်ပြည်နယ်အသီးသီးကထောင်တွေမှာအကျဉ်းကျခံနေရသူတွေက
အကျဉ်းသူ 8542 ဦးကိုရာဇဝင်းကျင့်ထုံးဥပဒေပုံမှန် 401 ပုံမှန်ခွဲ 1 အရစီကံတတ်မှတ်ချက်မထားဘဲလွတ်ငင်းချမ်းသာခွင့်ပေးလိုက်တယ်လို့ထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်ဒီနေ့လွတ်မြောက်လာသူတွေထဲမှာယုံကြည်မှုအရနိုင်ငံအကျဉ်းသား 296ဦးလွတ်မြောက်ပြီးအများစုမှာပြစ်ဒဏ်ကျခံရပြီးသူတွေဖြစ်ပါတယ်အမှုရင်ဆိုင်နေရာဆဲဖြစ်တဲ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးနဲ့ ကိုအောင်ကိုထွေးအမှုမှာဆန္ဒထုတ်ဖော်ခဲ့ကြသူတွေဖြစ်တဲ့ကိုနောင်နောင်ဒေါ်လေးလေးတို့လွတ်မြောက်လာတဲ့အထက်မှာမပါဝင်သလိုရခိုင်ပြည်နယ်အင်းတင်ရွာကလူတက်မှုကိုဖော်ထုတ်သတင်းရေးသားခဲ့တဲ့အတွက်မြန်မာနိုင်ငံအစိုးရလိုဝဲအုပ်ဥပဒေ၃နဲ့တရားရင်ဆိုင်နေရတဲ့ရိုက်တာသတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးတို့လည်းမပါဝင်ပါဘူးဒီနေ့လွတ်ငင်းချမ်းသာခွင့်အပြင်နိုင်ငံရေးအကျဉ
တွေဖောက်ခွဲရေးအမှုတွေပါဝင်ပါတယ်ဖောက်ခွဲရေးအမှုနဲ့ထောင်တစ်သက်ကြာခံခဲ့ရတဲ့ကိုမင်းမင်းထွန်းကသူ့အနေနဲ့အင်းစိန်ထောင်အတွင်ပြစ်မှုပြစ်ဒဏ်မများတတဲ့လူတွေအမြောက်အများရှိနေတဲ့အတွက်အများဆုံးလွတ်မြောက်စေချင်တယ်လို့ပြောပါတယ်တို့သူ့ရဲ့စေတနာတို့သူ့ရဲ့စေတနာကျွန်တော်တို့အတွက်အများကြီးအခွင့်အရေးရှိပါတယ်เนาะဖိတိုင်ရကျွန်တော်တို့ကဟိုထောက်တသက်တို့ရဲ့မရှိလေအဲ့ဒီကနေပြီးတော့အခုလို့လွတ်ပြေးရတဲ့အားလုံးကျေးဇူးတင်တယ်ပြီးတော့ကျွန်တော်တို့အထက်မှာပြင်မှုပြစ်တယ်မမြတဲ့ညီကိုတွေအများကြီးရှိတယ်သူတို့လည်းလွတ်စေချင်တယ်အဲ့တော့တမန္တကြီးကိုလွတ်ပေးပါလို့တော့ကျွန်တော်တောင်းချင်တယ်တေရန်နဲ့ထောင်နဲ့65နှစ်ချမှတ်ခံရပြီး73နှစ်ထောင်ထဲမှာနေခဲ့ရတဲ့ဦးစောဝါလေးကသူကျူးလွန်ခဲ့တာဟာမတရားအသင်ဆက်သွယ်မှုနဲ့သာဖြစ်ပြီးကြံအမှုတွေကဆွတ်ဆွဲခံရတာသာဖြစ်တယ်လို့ပြောပါတယ်။ထောင်ထဲမှာကြံတဲ့ကျင့်သူကျင့်သားတွေတချို့တွေကလည်းပြေမှုပေးတာနဲ့မမြတ်တာလည်းရှိတယ်။တချို့တွေကလည်းမဟုတ်ဘဲနဲ့ခံနေရတဲ့လူတွေလည်းရှိပါတယ်။ဆရာတို့ကတော့ပြေမှုပြစ်တယ်နဲ့ကြားပြရတယ်။ကျွန်တော်တို့ကဆက်ကိုတင်းတင်းနဲ့ဖောက်ခွဲမှုနဲ့လူသတ်မှုတွေရောအကုန်လုံးဆွတ်ဆွဲထားတာပါ။ကျွန်တော်တို့တကယ်တော့ကျွန်တော်တို့ကျွလုပ်ခဲ့တာဆက်ကိုတင်းတင်းပဲကျွန်တော်ကျွလုပ်ခဲ့တာပါ။ကြံတဲ့ပြေမှုတွေကျွန်တော်တော့ကျွန်တော်မလုပ်ခဲ့ပါဘူးဘလောက်ကြပြီးတော့အခုဘလောက်ပြတဲ့ငွေရလဲမသိဘူးကျွန်တော်တသေးတည်း95နေချခဲ့ပါတယ်ကျွန်တော်အခု73နေထောင်ထဲမှာနေလာတယ်အင်းစိန်အချင်းထောင်ကနေမူရည်ဆေးဝါးမှုနဲ့လွတ်မြောက်လာသူ130ကျော်ရှိပြီးလွတ်မြောက်လာသူတွေထဲမှာမူရည်ဆေးဝါးနဲ့ထောင်နဲ့4နှစ်ကြခံခဲ့ရတဲ့မတ်တီကလူငယ်တွေအနေနဲ့မူရည်ဆေးဝါးနဲ့မပတ်သက်အောင်နေကြဖို့ပြောပါတယ်လူငယ်ဆိုတော့တစ်ခါတလေတော့လိုမျိုးသုံးမိတာပေါ့နော်ဒါပေမဲ့ပြည့်စုံမိရဲ့ဥစ္စာမှာတမိရမဟုတ်ပဲねအဲ့လိုမျိုးသုံးဆွဲမှုနဲ့ဆိုပြီးတော့တပြို့ထောင်ချလိုက်တဲ့အတွက်အကောင်းဆုံးနေမှာပါပြင်ကြလို့ရှိရင်တော့လူငယ်တွေရောဗာမျိုးပြောချင်ဘူးဟုတ်လူငယ်တွေလုံးဝအောင်မညီဆွန်းစေချင်ပါဘူးလုံးဝအောင်နည်းနည်းလေးပတ်သက်တာနဲ့နည်းနည်းလေးအဲ့လိုမျိုးထိခိုက်တဲ့အတွက်ကြောင့်လုံးဝအောင်ဟိုတကယ်လို့တငယ်ချင်းတွေမှာသုံးနေတောင်မှာတငယ်ချင်းတွေမှာရှိနေတောင်မှာပဲလုံးဝအဲ့တငယ်ချင်းကိုလုံးဝမပေါင်းဖို့လုံးဝတိုက်တွန်းပါတယ်တမိလည်းအဲ့လိုမျိုးအပေါင်းအသင်းမလို့ဖြစ်တဲ့ဟာဆိုတော့လေဟာတမတော်အဲ့နဲ့ထောင်နံကြခံခဲ့ရသူတွေတရားကြောအင်းစိန်ထောင်ကနေလွတ်မြောက်လာပြီးလွတ်မြောက်လာသူတွေကကျေးဇူးတင်ကြောင်းပြောခဲ့ပါတယ်။တော့ဘာမှမပြောရအောင်ဒီတိုင်းလေးအထက်ထဲမှာလူတွေကအလုံးအားအချင်းစုချင်းသားတွေပဲဒုက္ခရောက်နေခဏခဏပြင်းတော့ကောင်းတာပေါ့။သူတွေပေးဆက်တဲ့ပြစ်တွေကအများကြီးပဲအခုဆိုရင်12နှစ်ရှိတဲ့လူဆိုရင်နေသား6နှစ်လောက်ရှိမလွတ်တဲ့လူတွေအများကြီးပဲခြံခဲ့တာပဲ။အဲ့လိုလူတွေလွတ်ပေးစေချင်တယ်ကျွန်တော်တမန်တော်ကြီးကိုကျေးဇူးအများကြီးတင်ပါတယ်လူဦးမြင့်ဟုတ်ကဲ့ကျွန်တော်အနေနဲ့ပြောပါတယ်ကျွန်တော်ဒီတမန်တော်သားအားလုံးကိုစားပြောပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအပြင်မန္တလေးမြို့အိုးဘူအကျဉ်းထောင်ကအကျဉ်းသား428ဦးအကျဉ်းသူ32ဦးစုစုပေါင်း400ကျော်လွတ်မြောက်ခဲ့တယ်လို့သိရပါတယ်အခုလိုလွတ်မြောက်ခဲ့တဲ့အထက်မှာတေရန်ချမှတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသားကိုသိန်းစော်ပါဝင်ခဲ့ပါတယ်ဟုတ်ဖြစ်စဉ်ကတော့တမန်58စက္ကွန်တ1တကကြီးနဲ့ကြာတေရန်ကိုညော်လည်းမထားဘူး2014နှစ်ကတချိန်ကမ်းပြီးလေနောက်စင်းတော့လည်းအဲ့လိုမျိုးလွတ်မယ်ဆိုပြီးကျွန်တော်ခေါ်တာပြီးမှပြီးကြမှာဘလို့ဘူးပြန်ထည့်လိုက်တယ်အဲ့တော့နိုင်ငံတော်ဘလောက်လာလာနေကျွန်တော်ကညွန်ညက်မရှိရဲ့ဒါပေမဲ့လိုက်တော့တာအဲ့တော့ဟိုဘယ်လိုပြောရမလဲအထက်မှာကြံတဲ့လူတွေရှိတော့တားစိတ်မကောင်းဖြစ်တာပေါ့နော်တူတူသေးတန်တယောက်တည်းနဲ့ကျွန်တော်တယောက်ပဲလွတ်တာဆိုတော့လေအထက်မှာနှစ်ပေါင်း20လောက်နေခဲ့လူတွေအများကြီးရှိတယ်သူတို့ကလည်းလွတ်စေချင်တာပေါ့နော်နောက်ဆုံးမလွတ်တော့မှနှစ်တီးပေးတင်တာပေါ့သူတို့ကြီးခေါင်းထဲမှာကျွန်တော်ဆို10နှစ်ပြာ10နှစ်10နှစ်ဆိုရင်ကျွန်တော်ဒုက္ခတုက္ခခံစားရတာကြီးမနေတော့ဘူးပေါ့နော်သူတို့ကလွတ်ပေးတင်နေပါလေမန္တလေးတိုင်းလုံးကအကျဉ်းထောင်တွေကနေစုစုပေါင်းအကျဉ်းသား1200ကျော်လွတ်မြောက်မှာဖြစ်တယ်လို့သိရပါဗျ။ဒီနေ့နိုင်ငံတော်သမ္မတရဲ့လူငယ်ချမ်းသာခွင့်အမိန့်နဲ့ရခိုင်ပြည်နယ်မှာရှိတဲ့အကျဉ်းထောင်အသီးသီးကနေအကျဉ်းသား203ဦးပြန်လည်လွတ်မြောက်လာပါဗျ။စစ်တွေအကျဉ်းထောင်က89ဦး၊ဘူးသီးထောင်အကျဉ်းထောင်က58ဦး၊ကြောက်ဖြူအကျဉ်းထောင်က38ဦးနဲ့တန်တွဲအကျဉ်းထောင်က20ဦးလို့ဖြစ်ပါဗျ။စစ်တွေအကျဉ်းထောင်ကလွတ်မြောက်လာသူတွေထဲမှာမြောက်ဦးမြို့ကမြတ်တဆောင်ဆရာတော်အရှင်နန္ဒတာရနဲ့ကိုခိုင်နေမင်းတို့လည်းပါဝင်ပါဗျ။ဆရာတော်နဲ့ကိုခိုင်နီမင်းတို့ဟာမြောက်ဦးမြို့မှာအေအေရခိုင်တပ်မတော်ဖလားဘလုံးပွဲကျင်းပမှုနဲ့ပြီးခဲ့တဲ့နှစ်ဩဂုတ်လ30ရက်နေ့ကမြောက်ဦးမြို့နယ်တရားရုံးကထောင်နဲ့နှစ်နှစ်စီအတီးတီချမှတ်ခံခဲ့ရတာဖြစ်ပါတယ်။ဆရာတော်ကသူ့ယုံကြည်ချက်အတိုင်းဆက်လက်ကြိုးပမ်းသွားမယ်လို့ဒီနေ့စစ်တွေအကျဉ်းထောင်ကလွတ်လာစင်မှာမိန့်ပါတယ်။
ဒီတိုင်းပဲဆက်သွားမှာပေါ့ဦးစင်းတကူသွားနေလမ်းကျောက်ပဲဆက်သွားမှာပေါ့ဟိုပြန်ဒီထောက်ကြလိုက်တဲ့အတွက်ယုံကြည်ချက်ကိုဆွန့်လွှတ်လိုက်ရတာမျိုးတော့ဖြစ်ခဲ့မှာမဟုတ်ဘူးခုနကဦးစင်းကလာပြောတယ်ဆင်းနိုင်ဒီနှုတ်ခံနေပေါ့အဲ့တော့လေးရတိဆိုတော့ဒီယုံကြည်ချက်ကိုဆွန့်လွှတ်ပြီးမှထောက်ကထွက်ရမယ်ဆိုတော့မထွက်ဘူးလို့ပြောလိုက်တယ်အဲ့တော့လည်းမထူးစရာမလိုပါဘူးတဲ့သူကဒီကြိုက်ပဲလွတ်ပါဆိုလို့ထွက်လာတာပါပြောရင်ဒါကတော့ဒီဘာကြောက်ပဲဖြစ်ဖြစ်ဦးစင်းတို့ဂျုံကျွှတ်ကိုဆန်လှစရာဘာကြောက်မှမရှိပါဘူးအဲ့ဒါပဲဒီနေ့လွတ်မြောက်လာတဲ့ကိုခိုင်နေမင်းကလည်းနိုင်ငံတော်သမ္မတအနေနဲ့အမှုရင်ဆိုင်နေရတဲ့သတင်းတောက်တွေကိုပါလွှတ်ပေးစေချင်တယ်လို့ပြောပါတယ်ဒေါက်တာအင်းမောင်အထင်မှကြံခဲ့တယ်ကျွန်တော်တို့လည်းအတူတူလွတ်လာခွင့်မရှိဘူးဒါကနိုင်ငံရဲ့အကျဉ်းသားတွေကိုလွတ်ပါတယ်ဆိုပြီးတော့နာမည်ပြပြီးတော့ကျွန်တော်နဲ့ဖုန်းကြီးပဲနှစ်ယောက်ပဲလွတ်တာဒါတွေကတရားမျှတမှုမရှိတယ်ဘူးနော်အမှန်တကယ်သမ္မတကြီးညာတဲ့အခါမှာလေတီတီကြကြပြက်ပြက်သားသားနဲ့ကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ပြည်သူလူထုကိုလေးစားရဲဆိုရင်ဆက်လက်ရှိကြံရှိနေတဲ့ပြည်သူလူထုတွေဆက်လက်ကြံရှိနေတဲ့နိုင်ငံရဲ့အကျဉ်းသားတွေဆက်လက်ကြံရှိနေတဲ့သတင်းထောက်မီဒီယာအဖွဲ့အစည်းတွေအားလားတွေကိုပြန်လည်လွှတ်ပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနေရာကနေမြေတားရဲ့ခံပါ2016ခုနှစ်ဒီဇင်ဘာလမှာဖြစ်ပွားတဲ့မွန်ဂိုဒေတာတိုက်ပွဲအတွင်းမှာတိုင်းရင်းသားလက်နက်ကင်တွေနဲ့ဆက်သွယ်တယ်ဆိုပြီးမတရားအသင်းဆက်သွယ်မှုအပါအဝင်ပုံမှန်3ခုနဲ့တရားစွဲဆိုခံရပြီး2018ခုနှစ်အောက်တိုဘာ29မှာလာရှိုးမြို့နယ်တရားရုံးကနေထောင်ဒဏ်ချမှတ်ခံရတဲ့မုံကိုမြို့နယ်နှစ်ချင်းခရိယံအသင်းဥက္ကဋ္ဌဦးဒီဒီနောင်လတ်နဲ့တင်းဦးစရာဦးလက်ကျော်ကန်ဆိုင်တို့လည်းဒီနေ့လွတ်မြောက်လာပါတယ်ဒီလိုလွတ်မြောက်လာတဲ့အပေါ်မှာနိုင်ငံတော်နဲ့အကူအညီပေးကြသူတွေကိုကျေးဇူးတင်ကြောင်းလွတ်မြောက်လာတဲ့ဦးလက်ကျော်ကန်ဆိုင်ကပြောပါတယ်ဒီကနေ့ကျွန်တော်တို့နိုင်ငံတော်အနေနဲ့လူငင်းချမ်းသာခွင့်ပေးလို့လွတ်မြောက်လာတော့ကြောင်းနိုင်ငံတော်ကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ကိုအကြောင်းအမျိုးမျိုးဖြင့်ကူညီခဲ့တော့အလုံးကိုလည်းကျေးဇူးတင်ရှိပါတယ်အရင်လဲဝမ်းသာတယ်လို့ပြောချင်ပါတယ်အဲတနေ့နဲ့လေးလလောက်ကျွန်တော်တို့ထောင်ထဲမှာနေခဲ့ရပါတယ်ဟုတ်ဘယ်လောက်ကြံနေတာလဲဗျာနေဖို့ကြတော့အဲကျွန်တော်ကနှစ်နှစ်နဲ့3လကြာတာပါဦးလက်ကျော်ကန်ဆိုင်ဟာမတရားအသင်းဆက်သွယ်မှုဥပဒေပုံမှန်စက္ကွန်တစ်အရအလုံးနဲ့ထောင်တန်းနှစ်နှစ်ပို့ကုန်သွင်းကုန်ဥပဒေပုံမှန်8အရ3လစုစုပေါင်း2နှစ်နဲ့3လအမိန့်ချမှတ်ခံထားရတာဖြစ်ပြီးထောင်ထဲမှာတစ်နှစ်ကျော်နေခဲ့ရတယ်လို့ဆိုပါတယ်။ UDD နောင်လက်ကိုမတရားအသင်းဆက်သွယ်မှုဥပဒေပုံမှန်စက္ကွန်တစ်အရအလုံးနဲ့ထောင်တန်း2နှစ်ပို့ကုန်သွင်းကုန်ဥပဒေ8အရထောင်တန်း3လအပြင်အသေးရဖြတ်မှုဥပဒေပုံမှန်900အရထောင်တန်း2နှစ်စုစုပေါင်း4နှစ်နဲ့3လအမိန့်ချမှတ်ခံထားရတာပါ။ဒီနေ့လွတ်မြောက်မှုဟာအိမ်မက်လို့ဖြစ်နေပြီးနိုင်ငံတော်သမ္မတနဲ့တကွအကူအညီသူတွေကိုကျေးဇူးတင်ကြောင်း UDD နောင်လက်ကပြောပါတယ်။အထူးကျေးဇူးတင်ဝန်မြောက်တဲ့ကြောင်းပြောရှင်ပါတယ်။အဲတက်ဝန်တာလို့စကားပြောဖို့တောင်းနေနေခက်တလူလူဖြစ်နေတယ်အဲကျေးဇူးတင်တဲ့အကြောင်းကတော့ကျွန်တော်ဒီနေ့ဒီလိုနဲ့လွတ်မြောက်လာတာဆိုတော့ကျွန်တော်အဲနိုင်ငံတော်ရဲ့အဲခေါင်းဆောင်တွေပေါ့အဲနိုင်ငံတော်ဓမ္မတာနဲ့အဲကျွန်တော်အဲတရားရုံးကတရားသူကြီးတွေပေါ့နော်အားလုံးကကျွန်တော်ကိုအဲစာနာမှုနဲ့ကျွန်တော်ကိုအဲခွန်လွတ်ပေးပြီးတော့ကျွန်တော်ကိုဒီလိုနဲ့အဲကေတင်ခေတာကျွန်တော်အဲအားရပါတယ်ဝန်တာပါတယ်နိုင်ငံတော်ကိုလည်းကျွန်တော်ကျေးဇူးတင်တဲ့အကြောင်းပြောချင်ပါတယ်နိုင်ငံတော်သမ္မတရဲ့လူငင်းချမ်းသာခွင့်နဲ့လွတ်မြောက်လာသူတွေထဲမှာရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအချင်းထောင်ကနေလူဦးရေ162ဦးလွတ်မြောက်လာခဲ့ပါတယ်အဲ့ဒီထဲမှာအမျိုးသမီး43ဦးပါဝင်ပါတယ်တီဘောချင်းထောင်ကနေလွတ်မြောက်သူ64ဦးရှိခဲ့ပြီးနောင်ချိုမြို့မှာရှိတဲ့စိုက်ပျိုးမွေးမြူရေးနဲ့အသက်မွေးမှုအတက်တင်ကျောင်းကနေလွတ်မြောက်သူကတော့600ဝန်းကျင်လောက်ရှိမယ်လို့သိရပါတယ်။လွတ်မြောက်လာသူအများစုကတော့မူးယစ်ဆေးသုံးဆွဲပြီးထောင်ချနေတဲ့သူတွေများတာကိုတွေ့ရပါတယ်။တရားရင်ဆိုင်နေရတဲ့သတင်းမီဒီယာသမားတွေဖြစ်တဲ့ writer သတင်းထောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုလည်းလူငယ်ချမ်းသာခွင့်ပေးဖို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AABB ကတောင်းဆိုထားပါတယ်ခင်ဗျာ။ RFA Burmese Mobile App အစီအစဉ်ကိုထုတ်လွှင့်နေရပါခင်ဗျာ။အစိုးရနှိုးဝှက်ချက်အဥပဒေနဲ့ဖမ်းဆီးတရားစွဲခံနေရတဲ့ writer သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ဦးကို AB လ20ရက်နေ့ရက်ရုံးထုတ်ခဲ့ပါတယ်။တရားလိုပြတဲ့တွေဖြစ်တဲ့ဒူရဲမှုမိုးရံနိုင်ကိုစစ်ဆေးရမှာသတင်းတောက်နှစ်ဦးကိုဖမ်းဆီးဖို့ရဲမှုချုပ်တင်ကိုကူကအမိန်ပေးခဲ့တာလို့ဒူရဲမှုမိုးရံနိုင်ကထွက်ဆိုခဲ့ပါတယ်။ RFA သတင်းတောက်ကိုအောင်သိန်းခတင်ပြထားပါတယ်ခင်ဗျာ။ဒီနေ့ရန်ကုန်မြောက်ပိုင်းခရိုင်အင်းစိန်မြို့နယ်တရားခွင်မှာတရားလိုတဲ့တွေဖြစ်တဲ့ဒူရဲမှုမိုးရံနိုင်ကအဲ့ဒီလိုထွက်ဆိုခဲ့တာပါ။သူဟာ writer သတင်းတောက်နှစ်ဦးကိုဖမ်းဆီးတဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ12ရက်နေ့ညကမင်္ဂလာတုံမြို့နယ်ကစားတောက်ဆိုင်မှာမပါပါဘူးသတင်းတောက်ကိုဝါလုံးကိုပြီးခဲ့တဲ့နှစ်နိုဝင်ဘာလကတကြိမ်သာတွေ့ဦးတယ်လို့ထွက်ဆိုပါတယ်ဒီဇင်ဘာလ12ရက်နေ့ညမှာသတင်းတောက်နှစ်ဦးကိုဖမ်းဆီးခဲ့တာကတခြားရဲတွေသာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီညမှာပဲသူအပါဝင်ရဲဝန်ထမ်း6ဦးကိုဖမ်းဆီးခဲ့ပြီး4ဦးကိုပြန်လွှတ်ပေးခဲ့ပါတယ်ဒီနေ့ထွက်သွားတဲ့
ရဲမှုပြောတဲ့နေသားတွေကအမှန်တရားတွေပါဒါကျွန်တော်တို့ဟိုတကယ်လက်တွေ့ကိုယ်တိုင်ခြုံငဲရတဲ့နေသားတွေသူပြောတယ်ကျွန်တော်တို့ကိုနော်ဆရာတနေကြီးကဒီနားကိုကျွန်တော်မျက်နှာကိုကတ်နေတယ်နော်ဟိုညောလေးဝင်တဲ့တော့ဝင်တဲ့နော်ဟိုဒီလိုချင်းနေတွေမှာဟိုဒီလောက်အမိန်ပေးပြီးတော့လုပ်ခဲ့တယ်ဆိုတဲ့နေသားတွေပေါ်မှာဒီရဲမှုချုပ်တင်ကိုကနိုင်ငံတော်ဥသစ်ဟိုမာရွေးနဲ့သတင်းပို့ပြီးတော့တိုင်းပြည်သိခါကြောင်းလှုပ်တယ်ဆိုတာမျိုးပြောသွားတဲ့အတွက်ကြောင့်တော့ကျွန်တော်တို့ရန်အားရတယ်ဒီနေ့အမှန်တရားတွေပေါ်လာပြီလို့ကျွန်တော်ပြောချင်ပါတယ်အမှန်တရားတွေနှိမ့်ဆက်လာပါပြီဒီပြည့်ပြည့်သတင်းမီဒီယာသမားတွေအနေနဲ့တက်သေးထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရံနိုင်တဲ့သူ့ရဲ့မိသားစုတွေကိုစောင့်ကြည့်ပေးကြပါလို့ကိုကျော်စိုးဦးကပြောသွားပါတယ်။ဟာရင်းသက်သက်ထွက်စစ်ချက်အပေါ်မှာလည်းကျွန်တော်တို့အမိသတိမိသားသမားတွေစောင့်ကြည့်သင့်ပါတယ်သူ့ဘက်ကနော်။မယောင်းနေစင်ရီတို့သမတရဲ့မိခက်မောက်ကိုတိုင်ကပါပြီးသားပါသူကဒီတရားရဲ့မယ်တိုင်းတွေကိုဒီမီဒီယာတွေရဲ့အကူအညီကိုလည်းတောင်းထားပါတယ်။အဲ့ဒါကြောင့်သတိသမားတွေအနေနဲ့ဒီတရားရဲ့မယ်တိုင်းဖြောက်တည်ရေးနဲ့ပတ်သက်ပြီးတော့ဒီသစ်သက်လာထွက်တဲ့ရင်းတွေကိုလည်းစောင့်ကြည့်ပေးကြပါသူတို့ရဲ့မိသားစုတွေသူတို့ရဲ့ဘဝအနေထားတွေကိုရဲမှုချုပ်တင်ကိုကိုရဲ့လောက်ရက်တွေဟာနိုင်ငံတကာမှာမြန်မာနိုင်ငံရဲ့ရဲတပ်ဖွဲ့ဂုံတိုက်ခါကိုကြာဆင်းအောင်လုပ်နေတယ်လို့ဖြစ်တယ်လို့ထွက်ဆိုပါတယ်။ဒူရဲမှုမိုးရံနိုင်ဟာအခုဆိုရင်မိသားစုနဲ့တွေ့ခွင့်မရတယ်လို့လူခွင့်ရချိုးဖောက်ခံရမှုတွေရှိနေကြောင်းသူ့ရဲ့ထွက်ဆိုချက်တွေအရသိခဲ့ရတယ်လို့ရိုက်တာသတင်းတောက်နှစ်ယောက်ရဲ့ရှေ့နေဦးတန်းဆောင်ကပြောပါတယ်။ဒီနေ့ထူးခြားမှုကတော့ဒီအမှုကအမှုဆင်ပြီးတော့ဖမ်းတယ်ဆိုတဲ့အချက်ကပေါ်သွားတယ်နော်။ကျွန်တော်တို့အရင်တုန်းကပြောသလိုပဲဖမ်းတဲ့အဖွဲ့ကတပွဲဟိုဒီသတင်းတော့ဘာလုံးလို့ဘန်းတဲ့အဖွဲကတပွဲဆစ်စည်းတဲ့အဖွဲကတပွဲအေးအေးယူတဲ့အဖွဲကတပွဲဆိုတဲ့ဟာဒီနေ့ကိုကောလောလဲဖြစ်သွားတယ်။အဲ့တော့ဒီနေ့ထွက်သွားတဲ့လူရဲမှုမိုးရံနိုင်သတင်းစာမှာအတူကြီးညာထားခြင်းခံရတဲ့ရဲမှုမိုးနိုင်ကသူကတရင်ရှစ်မှာအခုချိန်ထိချုပ်ခံနိုင်ရတယ်။အာအဲ့လိုချုပ်ထခံရတဲ့မှာဒီသတင်းတော့တွင်လဲတွေ့လို့ဖမ်းခံရတယ်ဆိုတော့ဟိုအချက်ကိုသူပြောရတယ်။နောက်တစ်ခါသူကထွက်ဆိုချက်ရပဲသူဒီလူခွင့်ရေးဆိုင်ရာကိစ္စတွေတချို့ချုပ်ပေါက်ခံရတာရှိတယ်။နောက်တစ်ခါဒီဟာကိုဟိုဘာလုံးတို့ကိုဖမ်းဖို့တော့ဒီတက်သေးမှာပါတဲ့သူတကြနိုင်လင်းကိုစာရွက်တွေပေးခိုင်းနေအဲ့ဒါသူတည်တယ်ဆိုတဲ့အကြောင်းနောက်ဒီဟာကိုဦးစီးပြီးကုတ်ခဲ့တာရဲမှုချုပ်တင်ကိုကဦးစီးကုတ်ခဲ့တယ်ဆိုတဲ့အကြောင်းကိုအဲသူထွက်ဆိုသွားဒူရဲမှုမိုးရံနိုင်ဟာရဲစည်းကမ်းထိမ့်သိမ်းရေးဥပဒေအရတရားစွဲဆိုခံထားရသူဖြစ်ပြီးရဲတရားရုံးမှာစစ်မေးချိန်ကထွက်ဆိုချက်တွေနဲ့မြောက်ပိုင်းခရိုင်တရားရုံးမှာထွက်ဆိုချက်တွေဟာကွဲလွဲနေတယ်ဆိုပြီးမယုံကြည်ထိုက်သောတက်သေးဆိုပြီးတရားရုံးကိုရှောက်ထားခဲ့ပါတယ်ဒူရဲမှုမိုးရံနိုင်ကကွဲလွဲတာမဟုတ်ပဲတရားရုံးရှိကထွက်ဆိုချက်တွေဟာအမှန်တရားအတိုင်းဖြစ်တယ်လို့တရားခွင်မှာထွက်ဆိုပါတယ်။အစိုးရရှေ့နေရဲ့လျှောက်ထားချက်ကိုကိုဝါလုံးလို့ရဲ့ရှေ့နေတူဖြစ်တဲ့ဦးခင်မောင်စောကကန့်ကွက်ထားကြောင်းပြောပါတယ်။မယုံကြည်တိုက်သောသက်တည်ဆိုတာကဒီသက်တည်ထွက်ချက်ကြီးတစ်ခုလုံးကမယုံကြည်လိုက်ပါဘူးဆိုပြီးတော့ဒီမှုကနေတော့ဖယ်ထုတ်လိုက်မယ်တော့။နော်အတူဟာအောင်သွားလို့ရှိတယ်။ဒါပေမဲ့ဥပဒေအရအဲ့ဒီဥစ္စာကဟိုရဲထံထွက်ချက်နဲ့ကိုဲထွက်တာဟာတို့နော်ကိုပြတဲ့အမှုတွေဘက်ကိုကိုမလိုက်ဖဲနဲ့နော်တစ်ဖက်အတွက်အားသာသွားတဲ့အတွက်ကြောင့်အဲ့ဒီအကြောင်းလေးတွေနဲ့မယုံကြည်တဲ့သက်တွေလို့ကြီးညာခွင့်မရှိဘူးဆိုတာဒါစီရင်ထုံးအဆောင်ဆောင်ရှိတယ်။အဲအဲ့ဒါကိုကျွန်တော်တင်ပြရတယ်နော်အဲ့ဒါနဲ့ကန့်ကွက်တယ်ဆိုတရားသူကြီးရရှေ့အချိန်မှာအဲ့လိုအဲ့ဒါကိုရှောက်လဲချက်ကြား။ရိုက်တာသတင်းတော်ကိုဝါလုံးနဲ့ကိုကျော်စိုးတို့နှစ်ဦးကိုမောင်နှောခင်ရဲ့အင်းလေးကြေးရွာမှာရိုဟင်ညာမွတ်စလင်အမျိုးသားဆယ်ဦးအသက်ခံတဲ့ကိစ္စကိုဖော်ထုတ်ဖို့ကြိုးစားရင်းပြီးခဲ့တဲ့နှစ်ဒီဇင်ဘာလ12ရက်နေ့ညကမင်္ဂလာတုံမြို့နယ်ကစားတောက်ဆိုင်တစ်ဆိုင်မှာဆိုင်ကနေပြန်အထွက်မှာပဲဖမ်းဆီးခဲ့ကသူတို့နှစ်ဦးကိုမြန်မာနိုင်ငံအစိုးရလှိုးဝက်အဲ့ဥပဒေနဲ့တရားစွဲဆိုဖမ်းဆီးထားတာဖြစ်ပါတယ်ခင်ဗျာ RFA ပတ်စင်သတင်းမဂ္ဂဇင်းစီစဉ်ကိုကြည့်ရှုနေရတာပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်တွေနဲ့တွားရောက်တွေ့ဆုံခဲ့တဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့အဖွဲ့ဟာဒုက္ခသည်တွေနဲ့တွေ့ဆုံခဲ့တဲ့အခြေအနေတွေပြည်လည်လက်ခံရေးအတွက်အစိုးရဘက်ကလှုပ်ဆောင်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအေဗီလ19ရက်နေ့ကရန်ကုန်မြို့ရွှေလီလန်းကအမျိုးသားပြည်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာနမှရှင်းပြခဲ့ပါတယ် RFA သတင်းတောက်ကိုအောင်တင်ခတင်ပြထားပါတယ်ရှင်ဒီနေ့သတင်းစာရှင်းလင်းပွဲကိုဒေါက်တာဝင်းမြတ်အေးပြည်တော်စုအစိုးရအဖွဲ့ရုံးဝင်ကြီးဦးတောင်ထွန်းနိုင်ငံတော်တိုင်ပင်ခံရုံးဝင်ကြီးဦးကျော်တင်းဆွေတို့တက်ရောက်ပါတယ်ထူးခြားချက်ကအရင်ကရခိုင်ပြည်နယ်မှာမွတ်စလင်တွေကိုလွတ်လပ်စွာသွားလာခွင့်ပိတ်ပင်ထားခဲ့တာကိုအခုဆိုရင်နိုင်ငံသားစီစစ်မှုတပ်သေးခံကပြ NVC National Verification ကကန်ဆောင်ထားသူအားလုံးလွတ်လပ်စွာသွားလာခွင့်ရပြီလို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်အဲ့ဒီအတွက်လူဝင်မှုကြီးကြပ်ရေးပုံစံလေးကိုဖြည့်ရမှာဖြစ်ပါတယ်တဖက်နိုင်ငံကိုထွက်ပြေးသွားကြတဲ့ရိုဟင်ဂျာမွတ်စလင်တွေလည်းအဲ့ဒီလိုအခွင့်အလမ်းရရှိမှာဖြစ်ပါတယ် NVC ကကင်ဆောင်ထားသူတွေအနေနဲ့ဥပဒေအရနိုင်ငံသားဖြစ်ထိုက်တဲ့သူတွေဟာနိုင်ငံသားအဖြစ်၅လအတွင်းရမှာဖြစ်ကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်အမကန်ကျက်ကခုနပြောသလိုပဲကျွန်တော်တို့ဒီဟာအတွက်ကိုရှစ်ချက်လုံးအတွက်ကိုကျွန်တော်တို့အမကန်ကျက်ရှိတယ်ဘာကြောင့်လဲဆိုတော့ဒီရှစ်ချက်ကတရားဝင်ထုတ်ပြန်ထားတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်
citizen ကြာမဲ့ citizen လျှောက်လို့ရှိရင်ကျွန်တော် NVC process ခုနပြောတဲ့နိုင်ငံသားဖြစ်မှုဒီလမ်းစဉ်တွေကိုဝင်လိုက်တာနဲ့ NVC ကကင်ပြီးပြီကင်ပြီးတာနဲ့ဒီနိုင်ငံသားဖြစ်မှုဖြစ်ဖို့ထိုက်တဲ့ဥပဒေအရဖြစ်ထိုက်တဲ့လူဖြစ်ဖို့အတွက်က9လလို့သတ်မှတ်ထားပါတယ်9လအတွင်းမှာရမှာဖြစ်ပါတယ်ရခိုင်ပြည်နယ်ကဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးတန်းရှောင်နေကြတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုမြန်မာနိုင်ငံပြန်လာဖို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချတာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာဧပြီလ17ရက်နေ့ကနေ14ရက်နေ့အထိတွားရောက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇားမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေကိုတွားရောက်ပြီးမြန်မာနိုင်ငံကိုပြန်လာဖို့တွားရောက်ရှင်းပြခဲ့တာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြတဲ့ရိုဟင်ဂျာဒုက္ခသည်9သိန်းကျော်လောက်ရှိတယ်လို့သိရပါတယ်။လက်ရှိအချိန်ထိအစိုးရကစီစစ်လက်ခံပြီးသားဒုက္ခသည်အရေအတွက်က900လောက်ရှိပြီးဘင်္ဂလားဒေ့ရှ်အစိုးရထံကိုအမည်စင်းတွေပြန်လည်ပေးပို့ထားပြီးပြန်လည်လက်ခံရင်နှောင့်နှေးမှုမရှိအောင်နှစ်နိုင်ငံတွေ့ဆုံခဲ့တာဖြစ်တယ်လို့ဒေါက်တာဝင်းမြတ်အေကပြောပါတယ်ပြန်လည်လက်ခံမှုနှောင့်နှေးနေတဲ့အတွက်ကြောင့်နှောင့်နှေးနေတဲ့အချက်တွေဘာတွေရှိလဲဘာကြောင့်နှောင့်နှေးရလဲဆိုတော့သိအောင်လို့ကိုယ်တိုင်ကျွန်တော်တို့တွားတာဖြစ်ပါတယ်တွားတဲ့ခါကျတော့ခုနပြောတဲ့အတိုင်းပဲတကယ်ပဲနှောင့်နှေးတဲ့အကြောင်းကပုံစံတွေသူတို့ပုံစံကြဖြည့်ထားတာမရှိဘူးဖြည့်ပြီးတော့ကိုယ့်ရဲ့ပုံစံတွေကလည်းပုံစံမကျလို့ကျွန်တော်တို့မှစစ်ဆေးရတာခက်တယ်ဒါကြောင့်ကြံ့ကြတယ်ဆိုတော့ဒါအဖြေကထွက်ခဲ့ပါတယ်နောက်တစ်ခါဒီအမြန်ရေးကြည့်တဲ့နိုင်ငံရေးဝင်ကြီးနဲ့ပြည်ရေးဝင်ကြီးတို့နဲ့တွေ့ဆုံပြီးတော့တကယ့်အဖြစ်အပျက်တွေကိုကျွန်တော်ဆွေးနွေးနိုင်ခဲ့တဲ့အတွက်ကြောင့်ရှေ့ကိုကျွန်တော်တို့ဒီအခက်အခဲတွေကိုပယ်လောပေါ်ကျော်လွှားပြီးတော့ပူးပေါင်းဆောင်ရွက်နိုင်မဲ့နည်းလမ်းတွေကိုရရှိဖို့အတွက်ကျွန်တော်တို့တွားတာဖြစ်တဲ့အတွက်ကြောင့်ဒါကိုလည်းကျွန်တော်တို့ဆောင်ရွက်ခဲ့ပါဘင်္ဂလားဒေ့ရှ်ခီးစင်မှာဆန္ဒပြမှုဖြစ်ပေါ်ခဲ့ပြီးအချက်73ချက်ကိုလည်းရိုဟင်ဂျာတွေကတောင်းဆိုခဲ့ကြပြီးတရားဝင်တောင်းဆိုတာမဟုတ်ပေမဲ့သူတို့တောင်းဆိုတဲ့တဲကဥပဒေနဲ့ညီတာတွေကိုတော့ဆောင်ရွက်သွားမယ်လို့ပြောပါတယ်ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတန်းရှောင်သွားကြတဲ့ဒုက္ခသည်တွေအနေနဲ့မြန်မာနိုင်ငံကိုပြန်လာမယ်ဆိုရင်ရိုဟင်ဂျာဖြစ်ဖြစ်ဘင်္ဂလီပဲဖြစ်ဖြစ်မြန်မာနိုင်ငံမှာနေထိုင်ဘူးကြောင့်တက်တည်အထောက်အထားပြနိုင်မယ်ဆိုရင်လက်ခံသွားမှာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနဝန်ကြီးဦးကျော်တင်းစွေကပြောပါတယ်ကျွန်တော်တို့သူ့မှာပုံစံရှိပါတယ်နော်ဟိုအရင်ကဘဒူရဲဘဲဝါရဲဆိုပြီးတော့လက်ခံတာမဟုတ်ပါဘူးအဲ့ဒီပုံစံမှာသူကြိုက်တာသူကြိုက်တာသူဖြစ်အဲ့တော့ကျွန်တော်ကသဘောတူထားတာဘာသဘောတူထားလဲဆိုတဲ့အခါကျတော့ဒီနိုင်ငံမှာနေခဲ့ဘူးတဲ့လူဖြစ်ရမယ်ဒီနိုင်ငံသားဖြစ်เสียမှာမလို့ဒီမှာနိုင်ငံမှာနေခဲ့ဘူးတဲ့အထောက်အထားရှိတယ်ဆိုရင်အဲ့ဒီအနေနဲ့လက်ခံပါပဲကျွန်တော်တို့အနေနဲ့ခုနကတော့เนาะဘင်္ဂါလီလို့ခေါ်တာရိုဟင်ဂျာလို့ခေါ်တာဆိုတဲ့ဥစ္စာစိတ်ဝန်းကွဲစိတ်เนาะစိတ်ဝန်းကွဲစေတဲ့ကိစ္စကြောင့်မဟုတ်လို့ကျွန်တော်တို့နိုင်ငံတော်အတိုင်ပင်ခံကအဲ့ဒီမှာရှိတဲ့လူတွေအားလုံးကိုเนาะရခိုင်ပြည်မှာရှိတဲ့မွတ်စလင်เนาะဒီ community ကလူတွေလို့ပဲသတ်မှတ်ထားတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေမှာဟိန္ဒူဘာသာဝင်တွေလည်းပါဝင်နေပြီးမြန်မာနိုင်ငံကိုပြန်ဖို့အတွက်ရိုဟင်ဂျာဒုက္ခသည်တွေကိုအရင်ပြန်ဖို့သွားမှာဖြစ်တဲ့အကြောင်းဘင်္ဂလားဒေ့ရှ်အစိုးရကပြောဆိုထားတာရှိတယ်လို့ဒေါက်တာလှထွန်းကပြောပါတယ်။နောက်တစ်ချက်ကသူတို့ကပြန်တော့ပြန်ကျင်တယ်သို့တော်ဒီဘာစကားတစ်ခုကြားရတယ်ဆိုတာကဒီဟိန္ဒူတွေကအရင်ပြန်လို့ရမှာမဟုတ်ဘူးတဲ့ဒါရခိုင်နဲ့မွတ်စလင်နဲ့ဖြစ်တဲ့ကိစ္စဆိုတော့မွတ်စလင်ကအရင်ပြန်မှနောက်မှာဟိန္ဒူတွေကိုပိုးမယ်ဆိုပြီးတော့ဘင်္ဂလားဒေ့ရှ်ဆိုရတယ်ပြီးတော့အဲ့လိုပြောထားတဲ့စကားကိုတော့ကျွန်တော်တို့ကြားခဲ့ရတယ်ဒုက္ခသည်တွေကိုပြန်လည်လက်ခံဖို့အတွက်ပြီးခဲ့တဲ့ဇန်နဝါရီလကလေးကပြင်ဆင်ခဲ့တာဖြစ်ပေမဲ့ဒီနေ့အထိတစ်ဖက်နိုင်ငံဒုက္ခသည်စခန်းတွေကနေပြန်ဝင်လာသူမရှိသေးပါဘူးဒီနေ့သတင်းစာရှင်းလင်းပွဲကိုမြန်မာနိုင်ငံအခြေစိုက်တန်ယုံတွေကတန်အမတ်တွေနဲ့သတင်းမီဒီယာတရားနီးပါးတက်ရောက်ခဲ့ကြပါတယ်ခင်ဗျာRFA ပတ်စင်သတင်းမဂ္ဂဇင်းစီစဉ်ကိုကြည့်ရှုနေရတာပါရှင်ပရိသတ်များရှင်မြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိထုတ်လွှင့်တဲ့ RFA ရုပ်မြင်သံကြားအစီအစဉ်ကိုကွန်ပျူတာအင်တာနက်ကတဆင်လဲထိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ်။ RFA မြန်မာပိုင်းအစီအစဉ်ရဲ့အင်တာနက် website လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ်ရှင်။ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7 Joru နဲ့ New Skies Joru တွေကနေဖန်ယူကြည့်ရှုနိုင်ပါတယ်ခင်ဗျာ။2018ခုနှစ်ဧပြီလစတုထဘတ်အတွက် RFA သတင်းမဂ္ဂဇင်းစီစဉ်လဲဒီမှာတင်ပြဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်